James King's Lanier Siddhartha Brain ကိုဆရာဇော်ဝင်းကျူပြင်မနာဘာသာပြန်ထားတဲ့ဒိဋ္ဌတအုံနောက်အပိုင်းဆက်လေးဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်အခန်းခွန်မိကိုကိုခွေသူများရွှေရည်ဖြင့်လောင်းချသည့်တိုင်တက်မှတ်မှုများကိုမငြိမ်သင့်နိုင်တက်မှတ်မှုများသည်ဖြတ်တန်းသွားနေပြီ၎င်းတို့၏နောက်တွင်နာကျင်မှုကိုယူဆောင်လာခြင်းကိုသိတော်သူသည်ပညာရှိမြည်၏ဓမ္မပရအပိုက်186အကနက်စွာရန်ဘာသာပြန်သည်ကျွန်တော်တို့ဟာဥရဝေလတိုင်နေရန္ဒရာမြင့်အနောက်ဖက်ကံကတိဋ္ဌတညံအလင်းရခဲ့တဲ့နေရာရဲ့အောက်ဖက်ပိုင်းမိုင်အနေငယ်ကွာမှရှိတဲ့တောင်ကရုံတစ်ခုရဲ့ထိပ်ပေါ်မှာရပ်နေကြပါတယ်။ပြန့်ပြူးနေတဲ့တောင်ထိပ်ပေါ်ကကျွန်တော်တို့ရဲ့ပတ်လည်အားလုံးမှာမြေနီးမှုန့်နဲ့ကြောက်သားပြင်သာရှိတဲ့တပီပတ်လည်နေရာတိုင်းလိုလိုကိုနေရာယူထားတာကတော့ချိုးချံတဲ့အချင်းကိုကျင့်နေသူတွေရဲ့အရာမအုပ်စုကြီးဖြစ်ပါတယ်။ဘာသာရေးကျင့်ကြံသူတွေအနည်းဆုံး1000လောက်ရှိပါတယ်။သူတို့အများစုဟာဒိုဘီလို့ခေါ်တဲ့ခါအောင်ပိုင်းအဝိတ်ကိုဝှက်ထားကြပြီးသူတို့ရဲ့ဇပင်ချစ်ဆံမိတွေကသူတို့ရဲ့ဘဲဘက်ပခုံးမော်ကတဆင့်ရင်ဘက်ဟောင်းလောင်းပေါ်မှာတွဲလောင်းကြနေပါတယ်။တချို့ကအုပ်စုတွေဖွဲ့ပြီးဒေါသတကြီးဆွေးနွေးညှင်းခုန်နေကြပါတယ်။တချို့ကခြောက်တုံးတွေပေါ်မှာကတိကောက်တက်ထိုင်ပြီးနည်းနည်းပဲကြံတော့တဲ့သူတို့ရဲ့နေ့လယ်စာအကျဉ်းကြံတွေကိုစားနေကြပါတယ်။ကြံတဲ့သူတွေကအပေါ်စီးကပုံပြီးကောင်းကောင်းမြင်ရမယ့်နေရာတနေရာကိုရှာဖို့အတွက်လူအုပ်ကြီးတဲ့မှာဖနဲ့မပါတဲ့ခြေတောင်းနဲ့ရွရွကလေးဖြတ်ပြီးရှောက်သွားနေကြပါတယ်။ဒီပုံကိုယ်တွေဟာမိကိုကိုးကွယ်တဲ့ဇတိလာဆိုတဲ့ယတိတွေဖြစ်ကြပါတယ်။သူတို့ဟာမြေကမ်းနှစ်ပေးမှာနေထိုင်ကြပြီးယောဂနဲ့ရှင်အောင်ဝေဒရိုးရာခြင်းတွေကိုကြည်ကြံနေသူတွေဖြစ်ကြပါတယ်။သူတို့ဟာမိသုံးမျိုးကိုစောင့်ရှောက်ထားကြပါတယ်။နေထွက်ချိန်နဲ့နေဝင်ချိန်တွေမှာသူတို့ရဲ့နှက်တွေအတွက်ဆံလုံးညိုကိုမိရှုပ်ပြီးရွတ်ပူစောပါတယ်။ဆောင်းရာသီလတွေမှာရေခဲလိုအေးဆက်နေတဲ့နေရင်စရာမြည်ရဲကိုဆင်းပြီးသူတို့ရဲ့ဝိညာဉ်တွေကိုတန့်စင်အောင်လုပ်ကြပါတယ်။ဩဇာတိတ်မာနဲ့ပြည်စုံတဲ့မြည်ကို300ဥဆောင်တဲ့တောထဲမှာနေထိုင်သူအုပ်စု3စုဟာတောင်ကုန်းပေါ်ကဒီအစည်းအဝေးကိုအတူတကွလာခဲ့ကြတာဖြစ်ပါတယ်။သူတို့အများစုမှာတပတိတွေရဲ့အမတ်သားဖြစ်တဲ့ရှုပ်ပွားနေတဲ့သဘင်ပုတ်တိုက်တွေရှိကြပေမဲ့တချို့ကတော့သူတို့ရဲ့သဘင်တွေကိုမကြသေးခင်ကမှအပြောင်ရိပ်ထားကြတဲ့အတွက်တချို့နေရာတွေမှာခြောက်နေတဲ့သွေးစာကလေးတွေကိုတော့မြင်နေရပါတယ်။ရာသီဥတုတံကိုခံထားရတဲ့အတွက်ညုံမဲနေတဲ့မျက်တာနဲ့ရှင်းလိုက်တဲ့အခါသူတို့ရဲ့ဖြူရောနေတဲ့အသားတွေဟာထင်ထင်ရှားရှားပေါ်လွင်နေပါတယ်။ဒီလိုဥခေါင်းကိုရိပ်ခြင်းဟာတပတိတွေရဲ့နေထိုင်မှုပုံစံကိုစွန့်လွတ်လိုက်တဲ့သစ္စာဖောက်မှုတစ်မျိုးဖြစ်ပါတယ်။ဒါပေမဲ့ဒီလူတွေဟာသူတို့ရဲ့ငြိမ်းချမ်းမှုကိုပဲစုပ်ခံထားပြီးသူတို့ကိုမိသမျှမိခွန်းကိုဖြေဖို့ညှင်းဆန်ပြီးအေးအေးချမ်းချမ်းနေနေကြပါတယ်။ရိတ်ထားတဲ့ဥကောင်းတွေဟာလွန်ခဲ့တဲ့ရက်နဲ့ငယ်တွင်မှမိကိုကိုးကွယ်သူတွေရင်ဆိုင်ခဲ့ရတဲ့စိုးရင်စရာကောင်းတဲ့ဖြစ်ပေါ်တိုးတက်မှုတွေများကြီးတဲကတစ်ခုသာဖြစ်ပါတယ်။အကြီးဆုံးအုပ်စုရဲ့ခေါင်းဆောင်ဖြစ်ပြီးလူများရဲ့လေးစားခြင်းကိုခံရတဲ့ဗြဟ္မဏတူလည်းဖြစ်တဲ့ကတ္တပဟာဗြဟ္မဏတယောက်တောင်မဟုတ်တဲ့လူတယောက်ဖြစ်တဲ့မြပိုင်းတကြမျိုးနွယ်စီကပညာရှိတူရဲ့လွမ်းမုံမှုအောက်ကိုရောက်သွားတယ်လို့သတင်းတွေထွက်ပေါ်နေပါဗျ။တုံလုံးဖွဲ့ရအကောင်းဆုံးကတော့ကတ္တပနဲ့သူ့ရဲ့နောက်လိုက်တွေဟာအထွတ်မြတ်မိသုံးမျိုးကိုမတင်အောင်ဆက်ပြီးစောင့်ရှောက်မထားတော့ပဲအခမ်းအနားအတွက်သူတို့ရဲ့ဇပင်ကျစ်ဆံမိတွေနဲ့မိကိုကိုးကွယ်တဲ့သူတို့ရဲ့ပစ္စည်းပစ္စယတွေကိုမြေထဲကိုလွင့်ပြဲလိုက်ကြပြီးတီတိုးပြောဆိုနေကြတာပဲအဲ့ဒီအထွတ်အမြတ်ပစ္စည်းတွေရေထဲမျောသွားတာကိုယုံကြည်ရတဲ့မျက်မြင်သက်သေတွေကမြင်တွေ့ခဲ့ပါတယ်ဖြည့်ရှင်းချက်တစ်ခုကိုတောင်းဆိုဖို့အတွက်ဇတိလတွေကကရာတီတတောင်ကုန်းပေါ်မှာအခုလိုစုဝေးခဲ့ကြတာဖြစ်ပါတယ်တောင်ထိပ်တစ်ခုလုံးအပေါ်မှာတိတ်ဆိတ်မှုလှိုင်းကြီးတစ်ခုကျရောက်သွားတဲ့အတွက်အဲ့ဒီလှိုင်းရဲ့ဦးလာစင်းမြစ်ကိုရှာဖွေတွေ့ရှိဖို့အတွက်လူတိုင်းကလှည့်ကြည့်လိုက်ပါတယ်အောက်မှာရှိတဲ့မြေပြန့်စီကတောင်ကုန်းပေါ်ကိုတက်လာတဲ့ကြောင်လီကရဲ့ထိမ်မှာအုပ်စု3စုရဲ့ခေါင်းဆောင်တွေဖြစ်ကြတဲ့ညီကို3ယောက်ပေါ်လာပြီးသူတို့ရဲ့ခြေလမ်းအနေငယ်လောက်မှာလမ်းလျှောက်ပြီး
ลานีดาก็รอเตยจะทำแบบเช่นไปเตยจะทำฮะมีส่วนนี้ก็ชอบตัวเลยด้วยตู้เชื่อมันสิ่งนี้จะดีลานีก็เป็นกูเชื่อวิแล้วเป็นไปทำไปเตยจะทำก็นอกจากนี้เนี่ยตัวยาลับวานก็จะลงกูเชื่อแบบบอดดิบิตัวอารมณ์ก็เปลี่ยนไปเปล่าไปเลยตัวอารมณ์เนี่ยยัดแต่แบบเนี่ยเงี้ยงาตัวเนี่ยแต่ที่ตายยัดตัวจุดเขียวอาจจะมีจีบอบีคนอาบีวานีบังเปล่าไป กูค่ะตัวฮะมีที่อย่างสุดท้ายไปเจอในลูกชายติงเงินกูไปทำอะไรตัวยังอู้ข้างกูเลยใช่ทำอะไรตัวก็เสียเงินเอาเพียงนี้เจ้าพี่จะคู่บอกกูใช่เอาไว้มีกูนี่ปูสังไปเลยจ้าวีนี่อาจจะเจอจะคู่ปล่อยเอาเลยเสียไปเลยจ้าวอะไรสัตว์ที่ลารู้ลูกที่ยังมีอ๋อสามพี่ว่าเรื่องเนี่ยตัวก็สับเปล่าเลยไปเลยอย่าเอาลูกหาลองจ้วนนี่เลยอายุแค่ยี่สิบเก้าเลยเนี่ย อายุแค่สามหมู่ด้วยพิเศษเดียวทุกพิเศษด้วยฮะลองจวนนี่เลยที่มีน้าเลยมูรีฮะลองจวนนี่เลยแค่สามหมู่ฮะลองจวนนี่เลยอ่ะด้วยเรื่องเนี่ยอ่ะที่ด้วยฮะลองจวนนี่เลยทารีฮะจำมาหมู่มองที่หมู่ชมมาหมู่รอบะโจดะมหารีเนี่ยจูลองจวนนี่เลยอันนี้มีเลยฮะลองสาวกูด้วยนี่ตีด้วยสั่นลองจวนบีไม่พอใจตีส่งจีน อยู่ยิ่งเป็นสิ่งผู้สวยจริงงูจริงเสียจริงเสียเป็นเช่นวันนี้จริงหรือสิ่งเหล่านี้นี่ก็รู้ที่มันที่อากูน่าเลยแต่พอเปล่าเจ็บปัญญาสิ่งมีมีเจ็บที่ฮะมีมีเจ็บแม้กินเสียปากูชาวตัวเลยไหมตัวฮะตัวยังมีเหล่านี้กูแต่ที่สิ่งเหล่านี้ไหมตัวยังอายุแค่สามหมู่จริงกูแต่ที่สิ่งเหล่านี้ไหม ตัวใหญ่ตัวใหญ่ใส่กูเลยกูแต่ที่สิ่งเหล่านี้ไหมอันนี้ยารีพ่อมาตัวตัวตาเจ้ไม่ใช่ตัวเล็กใช่ไหมแต่แม่มูมองที่มูเนี่ยยามามูเรียมีเรียยิ่งตัวบาลีไหมตัวฮะอาจจะส่วนมูกาลุ่มยาวีในเป็นสุดเลยอีเช่นมีมีเจ้เช่นนี้กูยาสีเลยไหมมีโอโก้ก็ตัวเรียฮะตัวพี่ตัวเล็กยารีกูเช่นเช่นเส้นสาบีเช่นจ้าจีใจใส่สว ทายนี่แกจะว่าเลยอันนี้น้ำมาจะชูกาสักการ์ตูตูสับเปล่าลาว่าเลยอันนี้เปล่าสักการ์เรโก้เจเน่ตุเรกาเลวินาจาวีตุรุฮะสักลองนี่โก้ยินยันยาสีจ้าจ้าจ้าโยโซไลจาว่าเลยตุรุเทก้าลุรีน่าจะเป่าเวลาจาเรก้าตุรุฮะอันนี้เทียสักโก้ทัดเลเลโยโซบีแม่บีอ่างลูกนี่เลยสุราเช่นตัววะเลยอันนี้เราเทมาตุรุอายุเวนซาเนี่ยเชยมาเตยจ้าจ้า เจ้าพี่บอกกับเซียนวีตอนอากูเซียนแลนด์ได้เช่าตัวไปตัวตัวยาแลนด์วีนั่นเป็นมาชีเร่สัตว์ที่ลารีฮะตัวรู้ยังเขาหนีกูงงท่าจ้าไปเลยที่พี่ฮะแต่ช้านี่เนี่ยแหละพี่แค่ตายไปเลยใส่โจนี่แหละมีกูกู้เกิดตัวรีกูไอ้อะไรฮะลองจวนนี่เนี่ยลูกพี่ละฮะใส่ปัญญายาไปในเนี่ยเราสาวเจ็ดตะคุลาทำมาหมดเสียงยิบยาบมูจิตะคุลาสุรากูแต่ตีพี่ไปเลยไหม แสดงอย่างมีที่อารมณ์ตีลาเร่ที่อากูน่าเบียนเอาสติลาจะทำพูดอะไรบ้างยังหนุ่ยพี่ลาแค่เรื่อยอดีตยังฮะเนี่ยเลี้ยงเบียนเอาแต่จะจ้าแต่ที่ยามอยากหัวแก่เรื่อยอาศงอามาแต่นี่อาพี่เจ็บยังเนี่ยที่อาพี่ไปเลยอดีตยังเรื่อยมาโชคลูกะจะนอนรู้ยังอายุแค่ยี่สิบปีที่มีน้าเลี้ยงมือเรื่อยพี่บอกลาเร่เนี่ยลูกพี่ก้าวเนี่ยทำมาหมดเนี่ยลูกพี่ยังไม่ก้าวเนี่ย แค่สามวันอารมณ์อดีตเรื่องเนี่ยที่ใส่ใจป่าวเนี่ยลูกพี่ที่มึงเนี่ยใส่ไปงาโก้ที่สิ่งเรื่องเนี่ยตัวก็ที่ที่เอาอย่างนั่งเสียงพี่ทำอะไรเอารีอารมณ์ฮะรอบะโจ้ละมหารีเนี่ยโจ้วงหลังจากนี้เนี่ยลูกตัวก็จะไปเลยพอใจเนี่ยที่อุริยาที่อาเก้าเนี่ยส่วนอาริยาเสียงยังจีเอจางยังพี่ไปเลย ไอ้สิ่งยังจีเอจางยังฮะจะนอนรู้ที่เอาสิ่งก็ที่กับมาชีเดจะใช้ยารีจะใช้ลุรีอารมณ์เนี่ยกว่าจะชนะเลยอัตตาสุดเลยจนจะจบเสียเดสุดเลยที่เอาที่มาพิมพ์เนี่ยสาดมาเลยที่ลูที่เอาที่มาพิมพ์ฮะจะนอนรู้กูจะนอนรู้ลูกเนี่ยยารีกูส่วนในเวจีจีเนี่ยเปิดด้วยท่าเสวีไอ้ยารีกูไม่อยากเอาจะนอนรู้กูท่าสิ่งเนี่ยยามันเดียกูบางทีสิบาเลย ที่มีเนี่ยเต็มสามหัวที่แสดงกูเชื่อเอ็นดีอาปาลีปาทัสกันเนี่ยมุ
ဥယင်းရေးသားတင်ဆက်မှုမှာပို့ပြီးရှင်းလင်းပြသပါတယ်။ဘာကြောင့်လဲဆိုတော့လူခံစားမှုအစိတ်ပိုင်း၅ခုအတွက်စက္ကလုံဟာခန္ဓာဖြစ်ပြီးအဲ့ဒီစက္ကလုံတွေဟာအပုံတွေအစည်းတွေလို့လည်းအဓိပ္ပာယ်ရသလိုဖက်တွယ်ခြင်းအတွက်စက္ကလုံဖြစ်တဲ့ဥပါဒါနကလောင်စားလို့လည်းအဓိပ္ပာယ်ရနေလို့ပါပဲ။နိဗ္ဗာန်ရဲ့တရားအဓိပ္ပာယ်ဟာမိတော့တစ်ခုကိုနှိမ့်သက်ခြင်းဖြစ်ပါတယ်။အဲဒါကြောင့်ဇတိလာတွေဆွဲထုတ်နိုင်အောင်ရည်ရွယ်တဲ့သင်ခန်းစာဟာသူတို့အနေနဲ့အာယုံခံစားမှုတွေနဲ့စိတ်ရဝတ္ထုပစ္စည်းတွေကိုလောဘတကြီးဖက်တွယ်နေခြင်းကိုရပ်တန့်ပြစ်နိုင်ရင်သူတို့ရဲ့စင်ရဲ့ခြင်းအလုံးခြုံငိမ့်သွားလိမ့်မယ်ဆိုတာပဲဖြစ်ပါတယ်။ဝေဒဖုံတော်ကြီးများကအထွတ်အမြတ်ရစ်ပူစော်တဲ့မိသုံးမျိုးကိုအမြဲမပြတ်ရှို့ထားတဲ့အတွက်ကြောင့်အိမ်မက်ခြင်းမနစ်သက်ခြင်းနဲ့ယုံမာခြင်းကိုမီးသုံးမျိုးလို့တင်စားလိုက်တာဟာသူတို့ကိုအထူးတလည်းစိတ်နှောက်ယှက်ဖြစ်သွားစေခဲ့ပါတယ်။တနည်းဆိုရရင်ကျွန်တော်တို့အားလုံးဟာကျွန်တော်တို့ရဲ့တက်မှတ်မှုမီးတောက်တွေကိုအစာတွေးဖို့အတွက်ကျွန်တော်တို့ရဲ့ဘဝတွေကိုထိုးကျွေးပြီးမီးကိုကိုးကွယ်နေသူတွေဖြစ်ပါတယ်။အစာအစာနဲ့လိင်ကိစ္စတာယာမှုတွေရဲ့နောက်ကိုလိုက်ဖို့မြင့်မာတဲ့လူမှုရေးအဆင့်အတန်းတွေကိုရှာဖွေဖို့ကျွန်တော်တို့ရဲ့ဟာတွေလို့ကျွန်တော်တို့ယုံကြည်တဲ့အရာတွေကိုတက်တက်ကြွကြွကောက်ွယ်စောင့်ရှောက်ဖို့တဘာဝရွေးချယ်မှုကကျွန်တော်တို့ကိုအစီအစဉ်လှုပ်ထားပါတယ်။ကျွန်တော်တို့ရဲ့မျိုးစိတ်တွေပေါ်ထွက်လာခဲ့တဲ့အာဖရိကမြက်ခင်တွေမှာရှိခဲ့တာတဲ့အစအစာနဲ့အခြားရင်းမြစ်တွေအများကြီးပိုပြီးပေါ်များလာတဲ့ချမ်းသာကြွယ်ဝတဲ့မြို့ကြီးတစ်မြို့လို့ဒါမှမဟုတ်ဘရင်နန်းတော်တစ်ခုလို့ပတ်ဝန်းကျင်တစ်ခုမှာကျွန်တော်တို့ရဲ့တက်မှတ်မှုတွေဟာလောင်စာပေါ်တဲ့တော်မီလိုထိမရအောင်လောင်ကျွမ်းပါတယ်။ BC 1000ဝန်းကျင်လောက်ကစိုက်ပျိုးရေးဖွံ့ဖြိုးတိုးတက်မှုဟာပေါ်များတဲ့အစားအစာတွေကိုပေးတဲ့အပြင်နောက်ဆုံးမှာတော့ဆွဲလန်းစေတဲ့အရက်နီကိုတင်ဘိန်းနဲ့ကိုကင်းလိုမျိုးမီးပေါ်ကိုပြစ်တင်ဖို့မီးအလွန်လောင်လွယ်တဲ့ပစ္စည်းတွေရဲ့အလုံးအင်းနဲ့ထုတ်လုပ်မှုကိုပေါ်ပေါက်စေခဲ့ပါတယ်။ကျွန်တော်တို့ရဲ့တက်မှတ်မှုဟာဆေးရွက်ကြီးလိုချက်ချင်းတော့ပါအန်ဒီယံပါမပေးပဲရေရှည်မှာကျွန်တော်တို့ကိုအလွယ်တကူသိအောင်တက်ပြနိုင်တဲ့ကဖိန်းဓာတ်လိုအရာတစ်ခုပဲဖြစ်ဖြစ်ဒါမှမဟုတ်ဘင်းဖြူနဲ့မက်သဖက်တမင်းလိုအလွန်ဆွဲလန်းပြီးစိတ်ကိုဖောက်ပြန်စေတဲ့အတွက်အလွန်အကျွံသုံးဆွဲပြီးဓာတ်ရိုက်နည်းနဲ့ဒါမှမဟုတ်အကျန်းဖတ်မှုဒါမှမဟုတ်ဆေးထိုးအပ်မှာတည်စီလောက်တဲ့ကူးဆက်ရောဂါပါသွားပြီးသွေးဝိုက်တဲ့နည်းနဲ့ကျွန်တော်တို့ရဲ့တက်တန်းကိုတိတိတသာတူသောအောင်လုံးမဲ့စီဝါတစ်မျိုးပဲဖြစ်ဖြစ်ဆွဲလန်းမှုတစ်ခုရဲ့လွမ်းမှုမှုအောက်မှာရှိနေခြင်းဟာတက်မှမှုအားရကျေနပ်မှုနဲ့စောက်ခွာမှုတွေရဲ့ roller coaster ကြီးတစ်ခုကိုစီးနေရတယ်လို့ပါပဲ။အလျံပဲပေါများတဲ့အရင်းမြစ်တွေရှိနေတဲ့ကျွန်တော်တို့ရဲ့တန်လက်ကိုရေတင်ပြီးပျော်ရွှင်နေခြင်းမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့ပုံပြီးညင်သာတဲ့တက်မှမှုတွေအတွက်တောင်းကြီးမားတဲ့တန်ဖိုးတစ်ခုကိုပေးဆက်နေရပါတယ်။တကမာလုံးမှာဆေးလေးတောက်ချင်းချောင်းနှစ်ဆင်လူ၅သန်းကျော်တည်ဆုံနေပြီးအရက်ဆွဲရောဂါကြောင့်စီးပွားရေးမှာဆုံးရှုံးမှုဟာနိုင်ငံတိုင်းရဲ့စုစုပေါင်းဖြည့်တွင်းထုတ်ကုန်တန်ဖိုး GDP ရဲ့1ရာခိုင်နှုန်းနဲ့3ရာခိုင်နှုန်းကြားမှာရှိတယ်လို့ခန့်မှန်းထားပါတယ်။တကယ်တော့ဓာတ်ရုပ်ပစ္စည်းတွေလောက်တောင်မဟုတ်ပါဘူး။အပြုအမူတွေဟာလည်းဆွဲလန်းပါတယ်။ကျွန်တော်ဟာကလေးဘွားတို့ကအင်္ဂလန်တောင်ပိုင်းကမ်းခြေတောင်ပင်လယ်အပန်းဖြေစခန်းကလေငင်းခံတရားရှိပေါ်မှာရှိတဲ့ချုံမင်းနဲ့ပြောင်းမှုပေါက်ပေါက်အနက်ဖန်တရားတည်နေပြီဖြစ်တဲ့ကော်စောနီကြီးပြိုးပြိုးပြက်ပြက်မီးရောင်တွေဘွဲကင်းတဲ့ကအတန်ပလန်တွေနဲ့ဆူညံနေတဲ့ဂိမ်းကစားရုံတန်းကိုကွက်ကွက်ကွင်းကွင်းပြန်မှတ်မိနေတော့ဖြစ်ပါတယ်။ကျွန်တော်နဲ့ကျွန်တော်အမနှစ်ယောက်လောင်းကစားခြင်းရဲ့အရာသာကိုသိသွားခဲ့တာဟာ1990ပြည့်လို့နှစ်တွေတုန်းကမိသားစုအားလိုက်ရတခုနဲ့အဲ့ဒီနေရာကိုရောက်ခဲ့တုန်းကပဲဖြစ်ပါတယ်။လက်ကင်တွေကိုဆွဲဖို့အရက်လည်းမရှိအားလည်းမကောင်းသေးတဲ့အတွက်လက်တစ်ဖက်နဲ့ဓမြဂိမ်းတွေကိုကျွန်တော်တို့မကစားနိုင်ခဲ့ပါဘူးဒါပေမဲ့အဖိုးတန်လာတဲ့ကျွန်တော်တို့ရဲ့အားလိုက်ရမုတ်ဘူးတွေကိုဂိမ်းဆက်အပေါက်ထဲကိုထည့်ကျွေးပြီးဘယ်တစ်သားမြင်ကနိုင်မလဲဆိုတဲ့မြင်းဝဲဂိမ်းကိုလောင်းရင်းစိတ်လှုပ်ရှားစရာကောင်းတဲ့အချိန်တနာကြီးကိုကုန်ဆုံးစေခဲ့ကြပါတယ်မချစ်မရဲနဲ့စိတ်လှုပ်ရှားစရာကောင်းတဲ့ပြိုင်ပွဲတစ်ခုပြီးဆုံးသွားတိုင်းပြီးဆုံးသွားတိုင်းမြင်းအလုံးဟာသူတို့ဆထွက်ခဲ့တဲ့လမ်းကြောင်းကိုအမြန်ပြန်ရောက်သွားတာဟာနောက်တစ်ချိန်ကန်ဆန်းပါအောင်လို့ကျွန်တော်တို့ကိုဖိတ်ခေါ်နေသလိုပါပဲကစားပွဲ10ပွဲလောက်တိုင်းမှာတပွဲနှစ်ပွဲနိုင်လိုက်တာကပဲဒီကစားပွဲကိုဆွဲအောင်ကျွန်တော်တို့ကိုလုပ်ခဲ့ပါတယ်။နောက်တစ်နေ့မှာအဲ့ဒီဂိမ်းစီကိုပဲကျွန်တော်တို့ပြန်လာပြီးဆက်ကစားခဲ့တာဟာကျွန်တော်တို့မှာရှိနေတဲ့ပတ်စံကလေးတွေတက်တက်ပြောင်းပြီးသွားတဲ့အထိပါပဲ။အဲ့ဒီတော့ကကျွန်တော်တို့က
ကျွန်တော်တို့အတွက်ရေးပေါ်အနေနဲ့မဟုတ်ဘူးကြိုပေးဖို့တောင်းခဲ့တာကိုကျွန်တော်တို့မိဘတွေဘက်ကပြက်ပြက်သားသားမငြင်းခဲ့ဘူးဆိုရင်အခုချိန်ထိကျွန်တော်တို့မိသားစုဟာလောင်ကစားကြွေးတွေထဲမှာနစ်နေမှအမှန်ပဲဖြစ်ပါတယ်ဖြစ်စဉ်ရဲ့တပွဲလောက်ကကျွန်တော်ဟာဟာတာဖြစ်အောင်လုပ်ပြီးပြောလိုက်တာပါလောင်ကစားခြင်းဟာငယ်ငယ်ကစတဲ့တမန်မှုတစ်ခုဖြစ်ပါတယ်ယူကေနိုင်ငံကအသက် 2012年မှာလုပ်တဲ့လီလာဆန်းစစ်မှုတစ်ခုကတွေ့ရှိခဲ့ပါတယ်ပြီးတော့အဲ့ဒါကအရေးပါတဲ့အရေးအတွက်ရှိတဲ့လူနည်းစုတစ်ခုအတွက်မကောင်းတဲ့ဘက်ကိုရောက်သွားစေတဲ့အလေးချင်းတစ်ခုဖြစ်ပါတယ်နောက်ထပ်ဆန်းစစ်လေးလာမှုတစ်ခုအရနှစ်ထောင်တစ်ဆယ်ပြည့်နှစ်ကယူကေနိုင်ငံရဲ့အရွယ်ရောက်ပြီးတဲ့သူတွေထဲမှာအရွယ်ရောက်သူတစ်ရာခိုင်နှုန်းနီးပါးဒါမှမဟုတ်ရင်လေးသိန်း500တထောင်လောက်ဟာပ
mẹ tu long gaza bộ tam ông hộp xí chí bi xoay lan nè kem nè gô gaza bộ a khuyên lan nguy hà long ghê đê xe dù nè trời mà ta hôn cho tu ba kê ba đê và tam rô xí hoa tam ông hộp gaza rê lâu xa mù hà nè lô bè á chí chê kao mà rê tam mẹ thật tà lê lê lâu mù nè tu tu nhì đê em nhìn gô xa bộ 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 bì kê kê la ba đê အလုံးမင်းနဲ့သွားအောင်ကျွန်တော်တို့နင်းမြုပ်သွားရမယ်ဆိုရင်ကျွန်တော်တို့ရဲ့တခုတည်းသောစိတ်ဓာတ်လုံဆောင်မှုဟာတက်မှတ်မှုနဲ့စိုးခေါမှုရဲ့ဒုက္ခပေးနေတဲ့မတတ်မတာဖြစ်မှုတွေကိုတတ်တာစီဘူးတာဖြစ်ပါတယ်။ရတာပိုရှိတဲ့အစားအသောက်တခုရဲ့ပိုပြီးကြီးမားတဲ့ပကံပိုပြီးဆွဲဆောင်မှုရှိတဲ့လက်တွဲပေါ်ဘယ်မှာအပ်ထားတဲ့ပိုပြီးများပြားတဲ့ငွေတွေပိုပြီးတောက်ပြောင်းတဲ့ကကဘာကြီးရဲ့မျက်စီထဲမှာပိုပြီးများပြားတဲ့အောင်မြင်မှုလို့ပိုပြီးများတာအမြဲကောင်းနေဆိုတဲ့ထင်မြင်ယူဆချက်ကိုကျွန်တော်တို့အုံနောက်တွင်ရဲ့စုချတဲ့လျှက်စီးပတ်လည်တွေကကျွန်တော်တို့ကိုပေးပါတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်တော့မှစိတ်ကျဉ်းနှံမှုကြကြမရှိပါဘူးတွေးကြုံခံစားမှုမှန်သမျှရဲ့စမ်းသပ်မှုကယိုးဤသွားပြီးသူစီကရတဲ့စိတ်လှုပ်ရှားမှုကြဆင်းသွားတဲ့အခါကျွန်တော်တို့ဟာစိတ်ပညာရှင်တ
Lare, Nashaw Saka, Shane Yala Dre. Generuha, Mula, Nia Mave, Shinibu Dre, Yemi Drego, Bobby, Tombi, Tayare Yard Guguziga, Generu Yashida Sulapriha, Nazomaro, Jodin Tamatare, Santa Cusigobe, Piatare, Luktiavare, General Pago Suresura, Tipa Tare Turine, Maja Digginga, Letter Tare Sondriga, Tija, Tibalime. ตาเปตนาตะคุมหุบไปแม้สีตงเนี่ยลางกะซาเรตามะหมุอสาฤลวนจวนซาเรเปาะชวนยิงคุมุโกเถิงเถิงทาโบจนเราก็จูซาเรคะอะอาละหาแม่เจเนี่ยมะไกตาซาบีผิดตัวနိုင်มาเรจนเราหาพุทธบาตาวินิยงจีจาเรเน้งจาเรปုံบัวชะคูเรกะตะคูเรมาตรุเยเซนเซมะเป็ดแต่มะหมู่เรโกผิดซีโบมะผิดနိုင်แม้เฉอุติยาตวานิยาเรวันเนซียาตัตตวาฤตะนี้อาภิญสาลองนี่เดตะสี ပိတ်တာတွေဖြစ်လာပါတယ်။ဖျားတွေကျောင်းတွေရဲ့နေရံတွေပေါ်မှာသူတို့ရဲ့ဝမ်းပိုက်တွေဟာဖောင်းကားနေပေမဲ့ဗဇက်ပောက်ကတေးတေးကလေးဖြစ်နေတဲ့အပြင်လက်မင်းကချင်းချင်းကလေးဖြစ်နေတဲ့အတွက်သူတို့ပိုက်တဲ့ကိုဘာမှမရောက်နိုင်တော့ပါဘူး။ထိုင်းနိုင်ငံစူပန်ပူရီမြို့ဝက်ဖိုင်ရောင်ဟာကျောင်းတော်ကြီးမှာရှိတဲ့ငရဲဥယျာဉ်ထဲမှာပိတ်တာတွေရဲ့ပုံတွေကိုပေ ပေးနေစဉ်မြင့်တဲ့ဖြူဖက်ဖြူရောပိန်ချုံချိနဲ့နေတဲ့တေတာဘဘူးရုပ်တွေနဲ့ပုံဖော်ထားပါတယ်။ဗုဒ္ဓဘာသာမှာတာယာတဲ့ခံစားမှုတွေကိုစောက်ကင်ထားဖို့နဲ့နာကျင်တဲ့မတာယာတဲ့ခံစားမှုတွေကိုဖယ်ထုတ်ဖို့တိုက်တွန်းနေတဲ့တမ်မတ်မှုဒါမှမဟုတ်ရင်ဆန္ဒကိုစောက်ကင်ထားပဲလှုပ်ပေးလိုက်ဖို့ကျွန်တော်တို့ကိုအကြံပေးထားပါတယ်။ဒါပေမဲ့ဒီဘာသာရေးဟာတချို့ဆန္ဒတွေကိုတင်းမြ
Sesuai muka, pialan sesuai muka, lain lama ga. Demiade udi je terkugu, yang si bu terusoi. Yang dewa yang demiade padai iman cedui terdam. Demian liokane lu senari gu, mesin mesin lu ada lu, tawar api gebari. Lu senar mesin, saya terdamu mesin bu, lu samu mesin bu, totemu mesin bu lu tua piada bari. Lu senar mesin cedu, ibu tali metine lu. Kalau time awak malam ni, leh ada pengsan lupa bi, lain lama ka easy apa juga barai. Alon jom cuci cene, mimi alogo alon jom lain nak kuiya cama, leh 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 terkhusyeh lo, pura pada wenika yang dijawab barai.
Lao xong mà rồi, ủ rồi vậy là mà tu cố các khe này nội dung cố tu nhiên bị mất sao cái gì? À ra bây giờ thì tao bị cho nó rồi à đâu hả? Tì nhiên yêu cố giả rồi mà không phải không? Dopamine rồi đấy, neurotransmitter, ai dùng cho rồi đấy mà thằng em bỏ ra đào được cái gì cả? Tại ra ra vậy, ông nào vậy suy cha đấy, lấy gì bản lăng cố khâu lâu phun bì, sao sao bố này bắt tay mẹ cha cố sao bị lâu phu nô sang bố cố phản chỉ về cái vải? Dopamine cố cerebral cortex ရဲ့အောက်ခြေက nucleus accumbens ဆိုတဲ့အာရုံကြောစောအစုအဝေးတစ်ခုကထုတ်ပေးပြီးအဲ့ဒီစောအစုအဝေးကိုအုံနောက်နဲ့အာရုံကြောဆိုင်ရာပညာရှင်တွေကပျော်ရွှင်သာယာမှုဌာနလို့လည်းအမည်ပေးထားပါဗျ။ဆေးဆွဲခြင်းဟာခုတ်ခင်းလိုဆေးတစ်မျိုးကဒီစနစ်တဲကိုဝင်ရောက်နှောက်ယှက်ပြီးခလုတ်ဖွင့်လာတဲ့အနေအထားမှာဆက်တိုက်ထားလိုက်တဲ့အတွက်ပြင်းထန်တဲ့ချမ်းသာဒုက္ခခံစားမှုနဲ့ဘာကိုမဆိုကျွန်တော်တို့ရနိုင်နေဆိုတဲ့ထင်မြင်ယူဆချက်တွေကစိတ်ကိုဖုံးလွှမ်းသွားပြီးဖြစ်လာတဲ့အရာဖြစ်ပါတယ်။ဒါပေမဲ့တက်မတ်မှုတွေကအကောင်ပြီးစင်ချီတုံတရားကိုအခြေခံပြီးဆုံးဖြတ်ချက်တွေကိုချတဲ့စိတ်ရဲ့စွမ်းရည်ကအားနည်းသွားတဲ့အခါထက်တလဲလဲလှုပ်ခြင်းအပြင်မြင့်တက်နေတဲ့ခံစားမှုတွေရဲ့လေးနက်မှုဟာရုပ်ကျော်သွားပါတယ်။တက်မတ်မှုတော်ကြီးထဲမှာကျွန်တော်တို့လမ်းပြောက်သွားတဲ့အထိဇန်နပြင်းပြတဲ့လှုံ့ဆော်တိုက်တွန်းမှုတွေဘယ်လိုကြီးထွားနေလဲဆိုတာကိုဓမ္မပဒမှာဖော်ပြထားပါတယ်။တောင်ကုန်းပေါ်မှာတက်မတ်မှုကြောင့်ဖြစ်တဲ့စိဉဲခြင်းရဲ့အကြောင်းကိုဗုဒ္ဓကပြောခဲ့ပေမယ့်ဗုဒ္ဓမှာလက်တွေ့ကြားတဲ့ဖြေရှင်းချက်ရှိခဲ့ပါသလားမိတရားဟာကိုယ့်ကိုယ်ကိုထိန်ချုပ်ဖို့နှိုးဆော်မှုတစ်ခုထက်မပိုခဲ့ဘူးလားဒါမှမဟုတ်ဒီတက်ကြမျိုးနဲ့ပညာရှိကြီးကဖြေစည်းတစ်မျိုးကိုရှာဖွေတွေ့ရှိခဲ့တာလားအဲ့ဒီတဲတွန်စာရီဟာသူ့ရဲ့အုံနောက်ထဲမှာရှိနိုင်ပါတယ်ဒီနေ့ရဟန်းတွေရဲ့ MRI လေ့လာမှုတွေပေါ်မှာအခြေခံပြီးကြည့်တဲ့အခါတိဒ္ဒရရဲ့အုံနောက်ဟာသူတရားထိုင်နေတဲ့အခါမှသာမကပဲအနားယူနေတဲ့အချိန်မှာပါသူ့ရဲ့အလိုလျောက်ပုံစံနဲ့လှုပ်ဆောင်တဲ့ကွန်ရက်မှာအထူးနှိမ်ကျတဲ့လှုပ်ဆောင်မှုကိုပြခဲ့ပုံရပါတယ်ကျွန်တော်တို့တွေ့ခဲ့ပြီးဖြစ်တဲ့အတိုင်းစိတ်ပိုင်းဆိုင်ရာဒါမှမဟုတ်ရုပ်ပိုင်းဆိုင်ရာလုပ်ငန်းတစ်ခုလှုပ်ဆောင်မှုအပေါ်မှာကျွန်တော်တို့အာယုံဆိုင်မနေတဲ့အခါတိုင်းဒီအလိုလျောက်လှုပ်ဆောင်တဲ့ကွန်ရက်ကသူ့သဘောနဲ့သူအသက်ဝင်လာပါတယ်။ဒီကွန်ရက်ဟာငကိုကလေးကပါလာတဲ့အချိန်ဆက်တစ်ခုလိုတချို့ဖြစ်ရက်တွေလူမှုရေးအပြန်အလှန်ဆက်ဆံမှုတွေကိုပြန်တက်သွင်းပြီးကျွန်တော်တို့ရဲ့စိတ်တွေကိုအတိတ်စီကိုခြေဆန့်ပြီးပြန်ပုတ်ပေးပါတယ်။ဒါမှမဟုတ်မဖြစ်သေးတဲ့စကားပြောဆိုမှုတွေတွေ့ကြုံခံစားမှုတွေကိုမှန်းကြည့်ဖို့အနာဂတ်တွေကိုခြေဆန့်ပြီးပုတ်ပေးပါတယ်။ဒီကွန်ရက်ဟာကျွန်တော်တို့ကိုကျွန်တော်တို့ပြန်မြင်ပုံမြင်နည်းနဲ့တခြားလူတွေပေါ်ဆက်ဆံပုံဆက်ဆံနည်းမှာလည်းအဓိကအခန်းခံတာကပါဝင်နေပါတယ်အလိုလျောက်လှုပ်ဆောင်တဲ့ပုံစံဟာစိတ်ရထူးခဲ့တဲ့စွန့်စားမှုတွေစီကိုလည်းခေါ်သွားနိုင်ပါတယ်ဒီကွန်ရက်ဟာဖန်တီးနိုင်စွမ်းနဲ့စီစဉ်နိုင်စွမ်းတွေကိုဖြစ်မြောက်အောင်လုပ်ပေးပြီးကျွန်တော်တို့မျိုးစိတ်ရဲ့ကြီးကျယ်ဆုံးအောင်မြင်မှုတချို့အတွက်တာဝန်ယူခဲ့ပါတယ်အုံနောက်ရဲ့အလိုလျောက်လှုပ်ဆောင်တဲ့ပုံစံသာမရှိခဲ့ရင်ပိရမစ်တွေရှိမှာမဟုတ်သလိုရှေ့စ်ပီးယားရဲ့လင်္ကာတွေလည်းရှိမှာမဟုတ်ပါဘူးကမ္ဘာအကြီးဆုံးအနုမြူမှုံပြုပြင်ထိန်းချုပ်ဆက်ကြီးဆိုတာလည်းရှိမှာမဟုတ်ပါဘူးဒါပေမဲ့ဒီကွန်ရက်မှာမကောင်းတဲ့အချက်လည်းရှိပါတယ်ပြီးခဲ့တဲ့အခန်းမှာစိုးရင်ကြောင်းကြမှုယောဂါနဲ့စိတ်ကြယောဂါတွေမှာဒီကွန်ရက်ရဲ့ပါဝင်ပတ်သက်မှုတွေနဲ့အလွန်အကျွံတက်ကြွပြီးအာယုံဆိုင်လို့မရတဲ့စိတ်ယောဂါ ADHD မှာသူပါဝင်ဖို့ဖြစ်လာနိုင်တဲ့အခက်အခဲတွေကိုကျွန်တော်တို့စူးစမ်းလေ့လာခဲ့ပြီးဒီကွန်ရက်ရဲ့လှုပ်ဆောင်ချက်ကိုစွန့်အားသွားအောင်တတိပဌံလေ့ကျင့်မှုကဘယ်လိုကူညီပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ခဲ့ကြပါတယ်ဒီအလိုလျောက်လှုပ်ဆောင်မှုပုံစံဟာဆေးဆွဲမှုထဲမှာလည်းပါဝင်ပတ်သက်ရှုပ်ထွေးနိုင်ပါတယ်အဲ့ဒီလိုပါဝင်ပတ်သက်တာဟာစိတ်ရဲ့ခြေဦးတက်ရသွားခြင်းကြောင့်မဟုတ်ပဲဆေးကိုတက်မတ်မှုလိုခန္ဓာကိုယ်ရဲ့အာရုံခံစားမှုထဲမှာကိုယ်တိုင်ကိုယ်ကျပါဝင်ပတ်သက်နိုင်တဲ့အစိတ်ပိုင်းကြောင့်ဖြစ်ပါတယ်ဒါဟာအခြေခံအားဖြင့်တွေ့တာမှုဒါမှမဟုတ်တက်မတ်မှုနဲ့ပတ်သက်ပြီးပြောကြတဲ့အခါဗုဒ္ဓဘာသာဝင်တွေဆိုလိုတဲ့အရာဖြစ်ပြီးအတွေးတွေစိတ်ကူးတွေနဲ့အငြင်းမြကောင်းကောင်းသက်ဆိုင်တဲ့အခြေခံသဘောတရားကိုသူတို့ကယုံကြည်ကြပါတယ်။ဒီအမြင်ရဆိုရင်စင်ရဲ့ချင်းကိုဇုံတက်ဖို့နီးလန်းဟာကျွန်တော်တို့ရဲ့တွေ့တာမှုတွေကိုလက်ထဲကလွှတ်ချလိုက်ဖို့ပဲဖြစ်ပါတယ်။ဒီထိုးထွင်းအမြင်ဟာဗုဒ္ဓဘာသာအတွက်ပဲတမူထူးနေတာမဟုတ်ပါဘူး။ဟိန္ဒူဂန္ဓဝင်စာပေတွေမှာလည်းတွေ့တာမှုရဲ့အန္တရာယ်တွေကြောင့်နဲ့တွေ့တာမှုကိုဆွလွတ်ဖို့အရေးကြီးတဲ့အကြောင်းပြောပြထားတာတွေအများကြီးရှိပါတယ်။သူ့ဘဝမှာသူလေးလာတင်ယူခဲ့တဲ့အရာတွေကြောင့်ကိုစက္ကလုံ25လုံးထက်နည်းအောင်အချင်းချင်းပြောပြဖို့မတ်မဂန်နီကိုပြောတဲ့အခါမတ်မဂန်နီကစကား3လုံးထက်နည်းကျုပ်ပြောပြနိုင်ပါတယ်လို့ပြန်ဖြေခဲ့ပါတယ်။အဲဒီနောက်သူက
Isra Upanitra Hindu Jango Kukabi Sunlopi Pyoshima Lu Pyolai Pare. Diamatai ne Durine Nanshin Lai Deka Thetataya Onaha Posterior Sangulate Cortex Lu Titare Alolia Losamu Ponsaye Dika Seipai Tkuma Losamu Miyaji Pobi Deni Dago Pyakhe Pare. Tu onau ye tcha sai pai nui ha le ari apaw ma a kaung ne ti myin mu sa ya thain chou mu go a thong pyu khe da phit par lein me da ha tia thai na go san ni jaw ja aw na yi a phin pyan mya na yi 1000 jaw le chin pi de tu ri ye onau de go phat thar de scan ni ne tia ma thain ga de san tat khan tu ri ye onau scan ni go nai shin chi de ka yel tat ga tu si chaung ne massachusett tat ga tu si chaung ga jason brewer twin shi khe de ya phit par de တရားထိုင်တဲ့ လူတွေထဲမှာ posterior cingulate ရဲ့လှုပ်ရှားမှုဟာ တိမြင်မှုဆိုင်ရာ ထိန်းချုပ်မှုနဲ့ မတူညီတဲ့ စိတ်ပိုင်းဆိုင်ရာ လှုပ်ရှားမှုတွေကြားက ပဋိပက္ခတွေကို ရှာဖွေထောက်လှမ်းရမှာ ပါဝင် ပတ်သက်နေတဲ့ dorsal lateral prefrontal cortex နဲ့ ACC လို့ခေါ်တဲ့ anterior cingulate cortex ဆိုတဲ့ အုံနောက်နယ် ဘယ်တွေထဲက လှုပ်ရှားမှုတွေနဲ့ ပိုပြီးအကန့်ကန့် အပြန်အလှန် ဆက်ဆက် နီးနွယ်နေတယ် ဆိုတာကို သူက တွေ့ရှိခဲ့ရပြီး အဲ့ဒီလိုဖြစ်နေခြင်းက ဒီနေဘယ်ရီဟာ posterior cingulate ရဲ့လှုပ်ရှားမှုတွေပေါ်မှာအာခါကောင်းတဲ့လွှမ်းမိုးနေတယ်ဆိုတာကိုဖော်ပြနေပါတယ်။အရင်ကတခါမှတရားမထိုင်ခဲ့ဘူးသေးတဲ့လူတွေထဲမှာတော့ posterior cingulate cortex အပေါ်တိပြင်းမှုဆိုင်ရာထိန်းချုပ်မှုကိုအာခါအောင်လုပ်ဖို့အတွက်သုံးရက်ပြင်းပြင်းထန်ထန်လေ့ကျင့်မှုကလုံလောက်တယ်ဆိုတာကို 2006 ခုနှစ်မှာထုတ်ဝေခဲ့တဲ့လိလာမှုတစ်ခုကတွေ့ရှိခဲ့ပါတယ်။ဒီလိုဖြစ်ခြင်းကတပြန်တလဲအနေနဲ့ ရောင်ရမ်းခြင်းကိုဖြစ်ပေါ်စေပြီးစိတ်ဖိစီးမှုနဲ့ဆက်နွယ်နေတဲ့ရောဂါတွေထဲမှာပါဝင်နေတဲ့သူတို့ရဲ့သွေးတွေကအင်တလူကင်6လို့ခေါ်တဲ့ပစ္စည်းတစ်ခုရဲ့အဆင့်တွေညော့နေသွားခြင်းနဲ့အပြန်အလှန်နှီးနှောဆက်နွယ်နေပါတယ်။ဒါပေမဲ့တရားထိုင်တဲ့သူတွေရဲ့အုံနောက်တွေကဒီပြောင်းလဲမှုတွေဟာတမမှုနဲ့ပတ်သက်ပြီးကျွန်တော်တို့ကိုပါတွေပြောပြပါတယ်။ကျွန်တော်တို့ဟာ posterior cingulate ဟာစွမ်းအင်ကိုဆာလောင်ပြီးအုံနောက်ရဲ့တခြားနယ်ပယ်တွေနဲ့ကံကောင်းဆက်သွယ်ထားပြီးတင်ယူမှုနဲ့ကိုယ်ရဲ့အထောက်ပတ်တိဆိုင်ရာမှတ်ဉာဏ်တွေနဲ့ခွဲခြားဖော်ထုတ်မှုမှာတစ်စိတ်တစ်ပိုင်းပါဝင်နေတယ်လို့ကျွန်တော်တို့သိကြပါတယ်။ posterior cingulate ဟာအတအပလီကေးရှင်းဆိုတဲ့အုံနောက်ရဲ့အလဲပိုင်းကော်တီကယ်အဖွဲ့အစည်းတွေထဲကတိကျခွဲထုတ်လို့မရတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်။ posterior cingulate ဟာလူတယောက်သာဖြစ်မယ်ဆိုရင်သူဟာအခွင့်တင်တိုင်းသူ့ရဲ့မိသားစုတက်ပုံမှတ်တမ်းစာအုပ်ကိုထုတ်ပြဖို့မရမကပြောနေတဲ့တော်တော်အလွန်ကျွံဖြစ်တဲ့မိတ်ဆွေတယောက်ဖြစ်ပါလိမ့်မယ်။အတဆိုတဲ့ကျွန်တော်တို့ရဲ့အသည့်ကိုဖန်တီးရမှာအတွင်းကြကြပါဝင်ပတ်သက်နေတဲ့ဖြင့် posterior cingulate ကအလုံအမြန်ဆလုပ်ပြီးကျွန်တော်တို့ရဲ့အာရုံစူးစိုက်မှုကိုတင်ချာတွက်ချက်မှုလို့ computer game ကစားတာလို့သိမြင်မှုဆိုင်ရာ ကြွမ်းကျင်မှုလိုအပ်တဲ့အလုပ်တစ်ခုတည်းကိုနှိမ့်ညွတ်ထားလိုက်တဲ့အခါမှာတော့ငြိမ်သက်သွားတယ်ဆိုတာကိုကျွန်တော်တို့သိထားကြပါတယ်။ဒါပေမဲ့ posterior cingulate cortex ဟာတမမှုနဲ့ဆက်နွယ်နေတဲ့အုံနောက်ရဲ့ရှုပ်ထွေးတဲ့ရန်တရားတွေထဲမှာလည်းပါဝင်ပတ်သက်နေပါတယ်။ဈေးတွေချောင်းကိုပြောနေပြီးခုတ်ကင်းကိုသုံးဆဲဖို့လုပ်နေတဲ့လူနှစ်ယောက်ချောင်းကိုရိုက်ပြထားတဲ့ရုပ်ရှင်ကားတကားကိုကြည့်နေတဲ့အခါ cocaine ဆွဲနေတဲ့သူတွေမှာ posterior cingulate ကိုခလုတ်ဖွင့်ပေးပေမဲ့ခုတ်ကင်းဆွဲနေတဲ့အစမ်းသက်ခံသူတွေစီမှာတော့ အဲ့ဒီလိုမဖြစ်ဘူးဆိုတာကို Milwaukee မြို့ Wisconsin ဆေးကောလိကသူ့တေတီတွေကတွေ့ရှိခဲ့ပါတယ်။ဆေးဝင်စားစရာကောင်းတာကလိမ်မိုင်းဆိုင်ရာပွင့်လင်းတဲ့ရုပ်ရှင်တကားဟာဆေးဆွဲသူတွေရောအစမ်းသက်ခံတဲ့ဆေးမဆွဲသူတွေမှာပါရှိတဲ့တူညီတဲ့နယ်ပယ်တွေကိုခလုတ်ဖွင့်ပေးတဲ့အတွက်အုံနောက်ရဲ့အဲ့ဒီနယ်ပယ်ဟာဆေးဆွဲမှုမှာပါဝင်ပတ်သက်တာမဟုတ်ပဲအုံနောက်ရဲ့တမ်းမှတ်မှုဆိုင်ရာပုံမှန်တုံ့ပြန်မှုရဲ့အစိတ်အပိုင်းဖြစ
lu tu lu ga thau pya cha ba de nicotine ko swe lan mu ma posterior cingulate pa win pat tan ni de thau tha ko pye tet nai ngan ga au nau khwe sait sia win ni ga pe khe ba de 2010 pye ne ma atat 18 ne ka de ga se lai sa taw khe de atat 35 ne ywe myo thami tyaw ye phye yak ko tu lu ga asin khan khe ba de Eti Amyodami ha Aya Kandobi ngam ni ma Amyelo lo Selay sa ta bi Tane go Selay nabu jo tau te api Selay phya po le tu ma seku mshi ba bu Eri nao tu le phya toa ba re Ewa kwe seku ta bi Chachamama sao shao lai de ka Piankang toa ge ba re
Bien gong toa re ka ma, tu ma, se lei po se wen sa mu long wa piao kwe ta be me, li piao da go chao ta lo, se lei piao chin se po da ra long wa po pu lo tu ga nye ma re. Tu ye nya ba posterior cingulate cortex de ma, an ar de ku shi ni ra go, o na go yai da re scan ga po piao ni ba re. Nao de ne cha re ti tu, se lei ma tao to ra go be tui re lo kwe se siya wen ni ga chi ke ba re. Ta ha, chun che pi ye de ku piao ba re. အုံနောက်ရဲ့ဒီစိတ်ပိုင်းကိုထိခိုက်မှုမျိုးဟာအလွန်အလွန်ရှားပါတယ်ဒါပေမဲ့ဒီဖြစ်ရက်ကအခြားအထောက်အထားတွေနဲ့တူပိုစတီရီယာဆင်ဂူလေးကော့တက်စ်ကိုဆေးဆွဲမှုရဲ့ရှုပ်ထွေးရဲ့ရန်ရာကိုထိန်းချုပ်နေတယ်လို့တန်တရားရှိတဲ့အရာတွေရဲ့စီးရင်တဲ့ကိုထည့်လိုက်ပါတယ်ပိုစတီရီယာဆင်ဂူလေးကော့တက်စ်ဟာတမမ်မှုတွေထဲမှာကိုယ်သဘောဆန္ဒနဲ့ဒါမှမဟုတ်ကိုယ်ဆန္ဒမပါဘဲပါ
Mugu Kuni Pampo Pede Lu Brua Ga Kemen Mare Tu Lo Lo Nire Yul Takatu Onone Ayo Jo Saya Siku Kaha Sili Tau De Tu Rigo Turuya Nekotin Swella Mugu Chorana Kuni Bodre Tati Petan Lije Mugu Tombubi Niyanai Mashire Tu Te Tiriha Yes Regine Tacha Si Swamuri Po Tati Petan Swan Temugu Susan Lila Nicha Pare องค์นอกก็จนเราเนี่ยอัตตาဆိုတဲ့အတီကိုဘယ်လိုဖန်တီးပေးတယ်ဆိုတော့အကြောင်းအရာဖြစ်တဲ့အခန်းက Kerawa, jenol si canggu saat dedecima letter buat sisa kere, ini nak jenol ru kau tu ajar. Jenol elu mian kebu, betul ke api ni ni tangan sura. Jong vaksin ye sahgu jenol pakai wi di sahua jenol dua, tukeku tahu pakai barai lu tuka jenol gu piu piu barai. Kekere si kencamu ni gu tu caya tuare, ayong kencamu ni canggu tu piu piu leka. Tu bahagian soloni ni surane, ini iana sesuai muka kusalunya ma posterior senggolaya, pihannya kengkeng naga cenaga tubu mege barai. Tazon iana patah bi selo shamu gu cenaru kengsaya leka tamamu dia ya bama doa pihdeka tamamu cawleneka. Dari aluha, ini kengsamu regu agong cawtare, cenaru ya mingguin ha jemiao tabi cenaru ha anjay dalu pihbarai, tin lain bareka. အပြည့်ရှိတယ်လို့သင်ခံစားရတဲ့အခါသင်ဒေါသထွက်တဲ့အခါသင်စိတ်ကူးရင်နေတဲ့အခါပိုစတီရီယာဆင်ဂူလိတ်ကော့တက်စ်ပါဝင်ပတ်သက်နေတဲ့ဆိုတာကိုဖော်ပြနေတဲ့လေးလာမှုကောင်းကောင်းတွေရှိပါတယ်လို့သူကရှင်းပြပါတယ်ပိုစတီရီယာဆင်ဂူလိတ်ကော့တက်စ်တစ်ခုထဲမှာတာဝန်ရှိတယ်လို့တော့သူကမပြောပါဘူးအုံနောက်ကျောင်းကိုကျွန်တော်တို့ပို့ပြီးလေ့လာလေလေအုံနောက်ရဲ့လှုပ်ဆောင်မှုဟာ သူရဲ့နယ်ပယ်မျိုးမျိုးကပြန်လည်ချိတ်ဆက်နေတဲ့ကွန်ရက်တွေပေါ်မှာမူတည်နေတယ်ဆိုတာကိုကျွန်တော်တို့ပို့ပြီးနားလည်သဘောပေါက်လေးဖြစ်ပါတယ်ဒါပေမဲ့ Nucleus accumbingo pobutare, onoye dopamine suchare senine, sene nude surago, cupu pata temare, tatibataha, temamuna pata bi, pelo guni pena italello, bruago genoga, make pare, secret lego, minibo sena, pipolare carai, the rea bingos yadrine, loa sentine, yadaku gugu, lo po tu segango lare, Seli tahu tu rigo tembi kere lu tu ga jawabare. Kuda lu miare nada si yoga kenzani are luna rejo. Kwasinga sabi potok kere tadi petan cebu sebisi mu shocai. MBS armora di ayong kenzamu rigo shangme sa tamamu. Terugu teru di ayong kenzamu resigani ayong piangme sa. Teruye ayong saimu alungu. Eri ayong kenzamu bama susai po jawabare. ဒါဆိုရင်ဆက်လက်တောက်သူတွေနဲ့နာကျင်နေသူတွေအနေနဲ့သူတို့ရဲ့တတ်တီကိုမြင့်တင်ပြီးမတရားတဲ့အာယုံခံစားမှုတွေကိုထိတ်တန့်ရင်ဆိုင်ရုံသာရှိတော့မှလားလို့ကျွန်တော်ကပြောလိုက်ပါတယ်ထိတ်တန့်ရင်ဆိုင်နေဆိုတာကအနောက်တိုင်းမှာအရာရာကိုထုံးစံတိုင်းကျွန်တော်တို့လုပ်တဲ့နီးပယ်လေးငါမင်းနဲ့ချမယ်ဆိုတာလေးခင်ဗျားသိပါတယ်ကျွန်တော်တို့ဟာလူတွေကိုသိကျင်စိတ်အမှန်တကယ်ပြင်းပြလာအောင်တတိပဋ္
င်စိတ်ပြင်းပြလာနိုင်
အဲ့ဒီတက်မတ်မှုတွေဟာမနစ်လိုပဲရမကောင်းတော့ဘူးဘာဖြစ်လို့လဲဆိုတော့တိကျင်စိတ်ပြင်းပြမှုကိုယ်တိုင်းကနစ်လိုပဲရမကောင်းတော့ဘူးလို့ဘရူဘာကကျွန်တော်ကိုချက်ချင်းပြန်ပြေးပါတယ်အရာရာကိုပௌလိကဆန္ဒနဲ့မှတ်ယူရစီကအဲ့ဒီအရာတွေတဲကိုပါဝင်ပတ်သက်သွားခြင်းမရှိပဲဓမ္မတိတ်ထန်ကြကြရွှေ့မြင်တဲ့စီကိုပြောင်းလဲသွားတဲ့ဒီရှုထောင့်အမြင်ပြောင်းလဲမှုဟာတတိပဌံလေးကျင့်မှုအလုံးအတွက်အခြေခံကြပါတယ်အဲ့ဒါဟာတရားထိုင်တဲ့လူတွေရဲ့အုံနောက်တွေထဲမှာရောင်ပြန်ဟတ်တယ်လို့ထင်ရတဲ့သဘောထားအမြင်ပြောင်းလဲမှုတစ်ခုဖြစ်ပါတယ်တနည်းအားဖြင့်မှာအာယုံစူးစိုက်ခြင်းကိုအသုံးပြုပြီး posterior cingulate cortex နဲ့အလိုလျောက်ပုံစံနဲ့လှုပ်ဆောင်တဲ့ကိုယ်ရက်တွေကဂျန်တဲ့အရာတွေရဲ့လှုပ်ဆောင်မှုကိုရော့ပါသွားအောင်လုပ်ဖို့အတွက်ပုံပြီးဆွဲကင်းတဲ့နီလန်တစ်ခုနဲ့ခန္ဓာကိုယ်အာယုံခံစားမှုတွေကိုစပြီးပြုပြင်စီရင်ပါတယ်အဲ့ဒါဟာတွေ့ကြုံခံစားမှုတိုင်းကိုကပ်ဖို့ကျွန်တော်တို့ရဲ့အုံနောက်တွေကမယမကတောင်းဆိုနေတဲ့အတ္တဆိုတဲ့အမတ်တစိတ်တွေသူတို့ရဲ့ကပ်နိုင်စွမ်းတချို့ကိုဆုံးရှုံးသွားသလောက်နီးပါးဖြစ်သွားတာပဲဖြစ်ပါတယ်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်တူတာပါ